တခြားကဘာကတက်ရှိဂျူသားတွေရဲ့ဤပညာအကူအညီနဲ့ခင်မီစစ်လက်နက်တွေထုတ်လုပ်နေတဲ့ဆိုတဲ့နေရာပကံများပြန်တဲ့အခြားကဘာတက်ရှိလိလာရဲ့ဖွဲ့တွေကစိတ်ဝင်တစားရှိနေကြတဲ့နေရာအမေရိကန်အစိုးရရဲ့နိုင်ငံတော်အဆင့်လှုပ်ဝက်ချက်တွေနဲ့ပြည့်နှက်နေတဲ့နေရာတစ်ခုဒီနေရာကတော့ကဘာတဝန်းကလူတွေစိတ်ဝင်တစားရှိနေကြတဲ့ Area 51ပဲဖြစ်ပါတယ်Area 51အကြောင်းနဲ့ပတ်သက်ပြီးကျွန်တော်စက်ရုပ် AI ကိုမင်းမြန်းကြည့်ထားပါတယ်။ဒီဗီဒီယိုမှာတော့လူသားဉာဏ်ရည်တူနွေးပညာ AI ကပြောပြတဲ့ Area 51အကြောင်းကိုစိတ်ဝင်စားဖို့ပြောပြပေးတော့မှာဖြစ်ပါတယ်။ကျွန်တော်နာမည်ကျော်စွာပါအမေရိကန်ပြည်အောင်စုအနောက်ဘက်မှာရှိတဲ့ Roswell မြို့လေးဟာတိတ်ဆိတ်ငြိမ်သက်ပြီးတချင်းကလေတပ်အခြေစိုက်စခန်းတစ်ခုအဖြစ်လူသိနေပါတယ်။ဒါပေမဲ့1948ခုနှစ်အရောက်မှာတော့မြို့ကန်မွေးမြူရေးသမားတစ်ယောက်ကသူ့ channel ကိုအာဂါသယန်တစီပြတ်ကျခဲ့တယ်လို့သတင်းပေးပို့ရာကနေကဘာကျော်မြို့လေးတစ်မြို့ဖြစ်လာခဲ့ရပါတယ်။ရတပတ်အနေငယ်ကြာပြီးတဲ့နောက်မှာအမေရိကန်စစ်တပ်ကဒီသတင်းဟာဟုတ်မှန်ကြောင်းနဲ့အမျိုးမည်မသိရှင်းပြန် UFO တစီဖြစ်ကြောင်းအတိအပြုပြောကြားခဲ့ပြီးသတင်းထုတ်ပြန်ခဲ့ပါတယ်။ဒါပေမဲ့နောက်တနေ့မှာတော့သူတို့ရှာဖွေတွေ့ရှိခဲ့တာကရာတီဥတုတိုင်းတားကြီးဘောလုံးအပိုင်းစားတာဖြစ်ကြောင်းပြန်ပြောင်းပြောဆိုခဲ့ပါတယ်။ဒါပေမဲ့လည်းမြို့ကန်ထုတ်သတင်းစာကနေဒီသတင်းဟာဟိုးလီတချို့ဖြစ်ခဲ့ရပြီးတကမ္ဘာလုံးကိုရိုက်ခတ်သွားခဲ့ပါတယ်။တချို့ကတော့အစိုးရရဲ့ပြန်ပြောင်းပြောဆိုချက်ကိုလက်မခံကြသလိုပကံများပြန်တွေနဲ့ပတ်သက်ပြီးအစိုးရကတစုံတရာကိုဖုံးကွယ်ထားတယ်လို့ယူဆယုံကြည်ခဲ့ကြပါတယ်။ပကံများပြန်တဲ့အခြားကဘာတက်ရှိလိလာရဲ့အဖွဲ့တွေရဲ့ယူဆချက်အရအမေရိကန်အစိုးရဟာအဲ့ဒီလိုပြတ်ကျခဲ့တဲ့ပကံများပြန်ကနေတည်ဆုံးခဲ့တဲ့ဂျူသားတွေနဲ့အသက်ရှင်နေစေဂျူသားတွေကို Area 51မှာထိန်းသိမ်းထားတယ်လို့ဆိုကြပါတယ်။ Area 51ဟာအမေရိကန်ပြည်ထောင်စုလက်စပီကက်မြို့နယ်83မိုင်အကွာနီဗာရာပြည်နယ်တောင်ဘက် Grand Lake GI ကမ်းစပ်မှာမေးတင်တည်ရှိပါတယ်။အမေရိကန်လေတပ်အခြေစိုက်စခန်းတစ်ခုအဖြစ်ထင်ရှားပြီးလုံခြုံရေးထူထပ်စွာချထားတဲ့လုံးဝတားမြစ်ကတ်သတ်နယ်မြေတစ်ခုဖြစ်ပါတယ်။အခွင့်မရှိဝင်ရောက်လာသူအားလုံးကိုအစစ်အစီအမင်းမြန်းမရှိပြစ်ပိုင်ခွင့်ရှိတဲ့နေရာလည်းဖြစ်ပါတယ်။အမေရိကန်အစိုးရလွှတ်တော်နှစ်ရက်ရဲ့အမတ်တီတောင်ဒီနေရာမှာဘာတွေစမ်းသပ်လို့ဘာတွေလုပ်နေမှန်းတော့တည်တည်ချာချာမသိကြဘူးလို့သတင်းသမားတွေကပြောကြပါတယ်။တနိုင်ငံလုံးမှာထိပ်ပိုင်အစိုးရအဖွဲ့ဝင်အယောက်20လောက်သာဘာတွေလုပ်နေမှန်းသိရှိကြပြီးအမေရိကန်ထောက်လှမ်းရေး NSA ကတိုက်ရိုက်ချုပ်ကန်ထားပါတယ်။စီးရေးစီးရလှုပ်ဝက်ချက်စာရွက်စာတမ်းတွေသိမ်းဆည်းထားတယ်လို့အမေရိကန်လေယာဉ်တွေထုတ်လုပ်စမ်းသပ်ပြန်တမ်းရနေရာလည်းဖြစ်ပါတယ်။Area 51ဆိုတဲ့နာမည်ကိုတော့အနုမြူအေဂျင်စီကော်မရှင်ကပေးခဲ့တာဖြစ်ပါတယ်။ဒီနေရာမှာအသက်ရှင်ကျန်ရစ်ခဲ့တဲ့ဂျူသားတွေရဲ့ဤပညာအကူအညီနဲ့ပကံများပြန်နေစစ်လက်နက်ပစ္စည်းတွေထုတ်လုပ်နေတယ်လို့ဆိုကြပါတယ်။ဥပမာအဖြစ်အမေရိကန်ဆိုရကအထူးလှစ်ဝက်ထုတ်လုပ်ထားတဲ့ TR-3B လိုပကံများပြန်ဟာလူသားတွေဘလို့မှညံမမီနိုင်တဲ့ဂျူသားဤပညာဖြစ်နိုင်တယ်လို့ယူဆကြပါတယ်။ Area 51ကနေပေါက်ကြားလာတဲ့သတင်းနဲ့ဓာတ်ပုံတွေကိုအမေရိကန်ဆိုရကညှင်းဆူထားပေမဲ့2013ခုနှစ်မှာတော့ NASA ကရှိတယ်ဆိုတာကိုအတိအပြုပြောကြားဝန်ခံခဲ့ပါတယ်။နောက်ဆုံးဖုံးကွယ်လို့မရတဲ့ခေတ်ကိုရောက်လာတာကြောင့် American NASA ဟာဝန်ခံခဲ့ပေမဲ့လည်းဘာတွေစမ်းသပ်ခဲ့တယ်၊ဘာအစီအစဉ်အသစ်တွေစမ်းသပ်နေတယ်ဆိုတာထုတ်ဖော်ပြောကြားခြင်းမရှိခဲ့ပါဘူး။ဒီကနေ့အချိန်ထိ Area 51ဟာ Nevada တဲကန်နေရာရဲ့ပူပြင်းတဲ့နေရောင်အောက်မှာဖုံးကွယ်မှုများနဲ့ပဟေလိဆန်တဲ့နေရာတစ်ခုအဖြစ်ယနေ့တိုင်တည်ရှိနေဆဲဖြစ်ပါတယ်။ဒီတော့ကျွန်တော်က Area 51မှာဘာလှုပ်ဝက်ချက်တွေရှိနေတယ်လဲလို့အခုခေတ်စားနေတဲ့ ChatGPT AI ကိုမေးမြန်းကြည့်ပါလေ။သူကအခုလိုပြန်ဖြေတာတွေ့ရပါတယ်။ Area 51ဟာ Nevada တဲကန်နေရာမှာတိကျတိရှိနေတဲ့ American လေတပ်အခြေစိုက်စခန်းတစ်ခုဖြစ်ပါတယ်။အဲ့ဒီမှာဘာတွေစမ်းသပ်နေတယ်လဲ၊ဘလောက်အစ်စ်မြင့်နေပြီလဲဆိုတာကိုအတိအကျလူသိရှင်ကြားမသိရသေးပါဘူး။ Area 51မှာဘာတွေလှုပ်ဝက်ထားတယ်လဲဆိုတာနဲ့ပတ်သက်ပြီးရေပန်းစားနေတဲ့ theory တွေအခိုင်အမာယူဆယုံကြည်မှုတွေအများပြားရှိနေပါတယ်။နံပါတ်၁အခြားပြင်ပကဘာတက်ရှိများရေပန်းအစားဆုံး theory တွေကတခုကတော့ Area 51မှာပြက်ကျသွားတဲ့ပကံများပြန်နေတဲ့ဂျူသားတွေရဲ့ရှုပ်လောင်းတွေရှိနေတယ်ဆိုတဲ့အချက်ပါပဲဒီယူဆချက်ကတော့ကောင်းကင်ရံကထူးဆန်းတဲ့ပကံများပြန်နေတဲ့တခြားထူးဆန်းတဲ့အရာဝတ္ထုအများပြားကိုတွေ့လိုက်ရခြင်းအပြင်အစိုးရစာရွက်စာတမ်းတွေပေါက်ကြားခြင်းနဲ့လူပုဂ္ဂိုလ်တွေရဲ့ဖော်ထုတ်ပြောဆိုမှုတွေကြောင့်ပေါ်ထွက်လာရခြင်းဖြစ်ပါတယ်နံပါတ်၂အစစ်မြင့်ဤပညာAria 51မှာလင်းရင်လက်နက်တွေနဲ့ထောက်လှမ်းရေးကိရိယာတွေအပါအဝင်အစစ်မြင့်စစ်ဘက်ဆိုင်ရာဤပညာတွေကိုတီထွင်စမ်းသပ်နေတယ်လို့ကြေကြေပြန့်ပြန့်ယုံကြည်ထားကြပါတယ်။ဒီ theory တွေကတော့အမေရိကန်လေတပ်ကပြန်တန်းစမ်းသပ်မှုသုတေသနနဲ့ဖွံ့ဖြိုးတိုးတက်မှုအတွက်အသုံးပြုနေတယ်ဆိုတဲ့အချက်ကိုထောက်ခံထားပါတယ်။နံပါတ်3အစိုးရလှုပ်ဝက်ချက်များ
Area 51 ကိုတည်တံ့ခွဲခြားတိစောက်ထားတဲ့သဘောကတော့အစိုးရလှုပ်ဝက်ချက်တွေကိုတင်းစီထားနိုင်မှုနဲ့လှုပ်ဝက်စစ်ဆင်ရေးနဲ့စစ်ဘက်ဆိုင်ရာအစီအစဉ်တွေကြောင့်ဖြစ်ပါတယ်။ American အစိုးရဟာ Area 51တည်ရှိမှုကို2013ခုနှစ်အထိတရားဝင်ဖော်ထုတ်ပြောဆိုခဲ့ခြင်းမရှိပါဘူး။ဒါနဲ့ပတ်သက်ပြီးဖြစ်ပေါ်နေတဲ့ယူဆချက်တွေအတွက်တရားမှတ်ချက်ပေးတာတွေညှင်းဆိုတာတွေမတွေ့ရတာကတော့သတိပြုစဉ်းစားစရာကောင်းလာပါတယ်။ကျွန်တော်က Area 51မှာဂျူသားတွေတကယ်ရှိနိုင်သလားဆိုတာကိုဆက်လက်မေးမြန်းလိုက်ပါတယ်။ဒီတော့ तू อ่ะအခုလို့ပြန်ဖြေပါတယ် AI ဘာသာစကားတစ်ခုအနေနဲ့ကျွန်ုပ်မှာကိုပိုင်းယုံကြည်ချက်သို့မဟုတ်ထင်မြင်ချက်မရှိပါဒါပေမဲ့ဂျိုသားတွေရှိမရှိမေးခွန်းထုတ်တဲ့အခါကျွန်ုပ်တို့မှာလက်ရှိအနေထားအရပြင်ပကဘာတက်ရှိတွေရှိကြောင်းခိုင်လုံတဲ့တက်တည်အထောက်အထားတွေမရှိသေးကြောင်းနားလည်ဖို့အရေးကြီးပါတယ်ဒါပေမဲ့ကြဲပြောလာတဲ့အာကာသစက်ကြောလိုက်ရဲ့အခြားနေရာတွေမှာတက်ရှိတွေရှိနေနိုင်တယ်လို့ကြဲကြဲပြန့်ပြန့်ယုံကြည်ထားကြပါတယ်ကျွန်တော်တို့ရဲ့ Galaxy တစ်ခုထဲမှာလည်း Billion နဲ့ချီတဲ့ကြယ်တွေရှိပြီးအဲ့ဒီထဲကအများစုဟာကျွန်ုပ်တို့ရဲ့နေနဲ့အရွယ်အစားတက်တန်းတူညီပြီးလက်ရှိတွေထောက်ပံ့ပေးနိုင်တဲ့ဂျူတွေရှိနေပါတယ်။ဒါ့အပြင်တချို့လူတွေကကဘာမြေကိုပြင်ပကဘာကတက်ရှိတွေလာရောက်လည်ပတ်တယ်လို့တက်တည်ဖြစ်နိုင်တယ်လို့ယူဆရတယ်။ပကံများပြန်နေနဲ့ရှင်းပြလို့မရတဲ့ဖြစ်စဉ်တွေအများပြားတွေ့မြင်ခဲ့ရကြောင်းသတင်းတွေပေါ်ထွက်ခဲ့ပါတယ်။ဒါပေမဲ့လည်းဓာရီကိုသိပ်ပံ့နေကြအတိမပြုတ်နိုင်သေးပါဘူး။ကျွန်ုပ်တို့ဟာပြင်ပကဘာတက်ရှိတွေရှိကြောင်းအတိအကျတက်တည်မပြရသေးပေမဲ့ကျွန်ုပ်တို့ရဲ့နေအဖွဲ့စည်းရဲ့အပြင်ဘက်မှာရှိတဲ့တခြားဂျူတွေနဲ့လတွေကိုစူးစမ်းလေ့လာဖို့ကြိုးပမ်းမှုတွေရှိနေပါတယ်။အစစ်မြင့်နည်းပညာတွေကိုအသုံးပြုပြီးဒီလိုမျိုးကဘာအပြင်ဘက်ကတက်ရှိတွေရဲ့တန်းလွန်စားတွေကိုရှာဖွေနေကြပါတယ်။ဒါကတော့လူသားဉာဏ်ရည်တူမျိုးပညာ AI ကပြောပြတဲ့ Area 51အကြောင်းကိုစိတ်ဝင်စားဖွယ်ပြောပြခဲ့တာဖြစ်ပါတယ်။ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တဲ့မိတ်ဆွေတို့အတွက်ဗုဒ္ဓတာရှိတဲ့ဆိုရင်တော့ Like Share Subscribe တွေလုပ်သွားပေးပါဦး။နောက်ထပ်ဗီဒီယိုတွေမှာထပ်မံဆုံတွေ့ကြအောင်ပါ